ဆရာကြီးစီမာတာတေတောင်းတင်နေတာတော်တော်ကြပြီဗျဆရာကြီးဦးမြောင်ဆိုတာခမားတို့သိရဲ့အတိုင်းပေါ့ဗျာတခါကုလသမဂ္ဂရဲ့ဆရာဝန်တယောက်မလားနိုင်ငံတော်တော်များများမှလည်းလှည့်ပြီးစေဝါကုသခဲ့တဲ့ခေတ်ပညာတတ်ကြီးတယောက်ပြီးတော့ထလန်းမော်ပညာကိုလည်းကန့်ခတ်အောင်တတ်တဲ့ဆရာကြီးဗျတီလာတမာရီဆိုတာလွန်စွာပြည့်စုံတဲ့ပုံကိုဗျအိမ်တော်ရသားလည်းမပြုတ်ပြုမဲ့လူလည်းမဟုတ်ဘူးဥပရိယုတ်ဆိုတာခံ냐လိုက်ပါပြီဗျဗဟမ်းမှာချန်ကြီးဝန်းကြီးနဲ့နေနိုင်တဲ့သူကြီးဥစ္စာဒနာဆိုတာလည်းပြည့်စုံပါပြီတဲ့ ਨੇ တာတေကတော့ဆရာကြီးကိုလှုပ်ပြီးကြီးညူတာဗျဆရာကြီးရဲ့တပည့်ကျုပ်ရဲ့ဆရာဆရာနွန်ဖားလည်းဆရာကောင်းတပည့်ပိတာပါပြီရဲ့အင်မတန်တီလာတမာရီရှိပါလားဆရာနွန်ဖားကိုလည်းတာတေလှုပ်ခင်တာဗျဆရာနှစ်ယောက်ကလည်းတာတေကိုတော်တော်ဂရုစိုက်ကြပါတယ်တာတီတောင်ရန်ကုန်မှာအနေကြလာလို့လားမသိဘူးအသားတွေအောင်တော်တော်လက်လာတယ်ပြုတ်ထနောင်းကအဖနဲ့အမေစီကိုကျုပ်မကြမကြပြန်ပါတယ်ကျုပ်ရွာရောက်ရင်ဦးဆုံးသွားတာတော့ပုတ်ပါယုံကြောင်းဆရာတော်ဗျကျုပ်ပြန်ပြောတဲ့ကဝေတီအကြောင်းဆရာကြီးရဲ့ကဝေတီလိုက်တဲ့အကြောင်းဆရာတော်ဥက္ကုဏလွတ်ကြားကျင်တာဗျတာတီရွာရောက်ရင်အဲ့အကြောင်းတွေကိုဆရာတော်ကြီးကိုသွားပြီးပြောပြရတာပြုတ်တာတီမှတ်မိသေးတယ်ဗျအဲ့ဒီညာနှင်းနေတော်တော်ကြားတယ်ညာအေးလေတော်တော်အေးတယ်ဆရာကြီးရဲ့ခြံဝင်းကိုကိုမောင်ကြီးကတကားဆော့ဆော့ပိတ်လိုက်ဗျပြီးတော့အင်းကြီးကိုလည်းတကားဆော့ဆော့ပိတ်ပြီးဆရာတပည့်ရဲ့အဲကိုင်းထဲမှာရှင်နှွေးချမ်းတော့တစ်ဖက်စားရင်စကားကြီးပြောနေကြတာဗျဒီချိန်မျိုးဆိုရင်ဆရာကြီးပြောပြတဲ့ကဝေတွေစုံးနေဇောကနီကောင်ကြီးတွေအကြောင်းကတော်တော်နားထောင်လို့ကောင်းတာပြုတ်ဆရာကြီးဆရာကြီးခြံဝါအတန်းဗျယောက်ျားတယောက်ရဲ့အတန်းပဲဟမ်အချိန်မတော်ဧည့်သည်လာတကွယ်မောင်ရီရှန်တကားဖွင့်ပေးလိုက်ပါအောင်ကွယ်နွန်ဖလိုက်သွားလိုက်ပါကွာချင်းနေကြည့်နော်ဟုတ်ကဲ့ပါဆရာကြီးကိုမောင်ရီနဲ့ဆရာနွန်ဖခြံထဲကိုဆင်းသွားရင်ဆရာကြီးနဲ့ကြုံနေအောင်အသာနားဆင်နေရပါဗျာဘသူတို့ဆရာနွန်ဖမေရောတစ်ဖက်ကပြန်ဖြေတဲ့တန်ကြားရတယ်ဗျရောကမောင်ပုံမှာခမဟာကိုပုံလားမတွေ့ရတော့ကြာပေါ့ဟင်ဆရာနွန်ဖလားဟုတ်ပါဗျာဟာဟာ नो ဆရာကြီးရောရှိရလားဗျရှိပါကိုပုံရဲ့ရှိပါဗျာဟင်ရောကမောင်းပုံမလားကိစ္စတော့ထူးပြီးထင်သကွယ်မောင်းတာတည်းရဲ့ဆရာကြီးကကျုပ်ကိုပြောရင်ဧကန်ဝါကိုမျှော်ကြည့်နေတယ်ဗျကျုပ်လည်းဧည့်သည်ဆိုအောင်မြင်မြင်လို့ကြည့်နေတာပေါ့ဗျာဆရာကြီးနေထိုင်လို့ကောင်းပါရဲ့လားဗျဟောရောက်လာပြီရုပ်အသားဖြူဖြူထောင်ထောင်မောင်းမောင်းနဲ့လူတယောက်ကအဲကန်ဝါမှာရိုးရိုးကလေးရက်ပြီးဆရာကြီးကိုလက်အုပ်ချီပြီးနှုတ်ဆက်တယ်ဗျမျက်နာဝိုင်းဝိုင်းနှခမ်းမွေးကြီးနဲ့ပြုတ်ဒီလူကလည်းတော်တော်ခံ냐တည်ကြည်တဲ့ပုံပဲဗျဒီလူရုပ်ကလည်းတော်တော်ခံ냐တည်ကြည်တဲ့ပုံပဲဗျလာဟိတ်မပုံရန်ကုန်ဘယ်တော့ရောက်တလဲကွဒီကနေ့ပါပဲဆရာကြီးပြောရင်းနဲ့ကိုပုံကဆိုဖာတစ်လုံးမှာဝင်ထိုင်လိုက်တယ်ဗျမောင်ပုံထမင်းနေပါရောစားပြီးခဲ့ပြီလားဟုတ်ကဲ့စားပြီးပါပြီဆရာကြီးအေးဒါဆိုလဲလက်ဖက်စားအကျန်းလေးတောက်ကွာဟုတ်ကဲ့ပါဆရာကြီးဆရာနွန်ဖားကလည်းကျုပ်ဘေးရဆိုဖာမှာဝင်ထိုင်လိုက်တယ်ဗျမောင်ပုံတယောက်ထဲလာလားအခြားဘသူပါသေးရောမပါဘူးဆရာကြီးရဲ့ကိစ္စတော်တော်လေးအရေးကြီးနေလို့တယောက်ထဲပဲတိုးတိုးတိတ်တိတ်ထွက်လာခဲ့တာဗျဟမ်ဟုတ်လားကွာဘလို့များအရေးကြီးလို့တော့ကွယ်ပြောပါဦးမောင်ပုံရဲ့ဒီလိုပါဆရာကြီးကျွန်တော်နေဘက်မှာလင်းတတောင်မှန်တောင်မုတ်ဆိုးတောင်စင်ကောင်းတောင်စေးကျိတ်တောင်တန်တောင်ဆိုတာတွေရှိတယ်ဗျအဲ့အထဲကမှစေးကျိတ်တောင်မှာခုလော့ထူးထူးဆန်းဆန်းနေဖြစ်နေတယ်ဗျဆရာကြီးဟေးဘလို့များတော့ကွယ်စေးကျိတ်တောင်ဘက်မှာစကြက်အကြီးကောင်းတာဆရာကြီးရဲ့ကျုပ်တို့ရွာနွားတွေဆိုရင်အဲ့ဒီစကြက်မှာလွတ်တာများတယ်ခုလော့နွားចောင်းသားရဲ့စေးကျိတ်တောင်ဘက်ကိုသွားပြီးတော့နွားចောင်းရင်ဘာဖြစ်တယ်မသိဘူးဗျနွားတွေလန့်ပြီးပြေးတယ်တဲ့ခုဆိုရင်ရွာကနွားတွေကအဲ့ဘက်ကိုမောင်းလို့ကိုမရတော့ဘူးတယ်ဗျကျိုးနဲ့ဆွဲခေါ်ရင်တော့မအတင်းယုံတာတဲ့အင်းတော်တော်ဆန်းတာပဲကွအဲ့ဒါဟိုတနေ့ကငနီးဆိုတဲ့ကောင်လေးသူ့နွားတွေကိုအိုက်ဘက်လွတ်မရတော့ဘာဖြစ်တာလဲသိကျင်လို့ဆိုပြီးစေးကျိတ်တောင်တယောက်ထဲသွားပြီးကြည့်ရဆိုပဲအဲ့မှနေတွေ့လာတာတဲ့ဗျဘာများတွေ့လို့ရောကိုပုံရဲ့ဆရာနှဖားလည်းတော်တော်သိကျင်နေတဲ့ပုံပဲဗျလင်းတာကြီးတွေဗျစေးကျိတ်တောင်ပေါ်မှာအများကြီးဝဲနေရတယ်ဗျအဲ့မှဒီမှာငနီးကသူ့မှာပါသွားတဲ့လေးခွားနဲ့လက်ထတစ်ကောင်ကိုပြစ်ချလိုက်ရောတယ်ဗျဟင်အဲ့လက်တာကြီးလောက်စာလုံးထိွားရော့လက်ထငါးကောင်လည်းတခါတည်းထိုးဆင်လာရတဲ့ပြုတ်ငဏိကောင်းပေါ်မှာဝီဝီဝီနဲ့ပတ်ပြီးဝဲနေရတဲ့ပြုတ်ငဏိကလည်းကြောက်ကြောက်လန့်လန့်နဲ့ထွက်ပြေးမဲ့အလုံးမှာလင်းနာတွေကမြေပေါ်ကိုဆင်းလာတယ်တဲ့ပြုတ်
तू लेना आंखों वाई ठाड़े सुबह ऐसे ही मावे तू नौगा जीरा इंट्रा लालू मनिया नौले जीरे लो तू नौगा लेना इमोडो वे सभी पाला ने महिमा दे ऑप्शन नहीं है या ताने शिपिंग जीरे लो तू शिया लेना या ले सभी पाला ने महिमा ऑप्शन योरे या तू महिमा आयोगा सभी पाया इने वाई भी या नहीं या टाइमे टी महिमा एक गोलो जो लिया तो छोजा रे या हैं कवि मारी वाला होते सियाई एरी कवि माया गनियो ने टी टखारो अत छंदा पे लाई में नौ टखासो मता बोबी मा पेरो ने नो युआदाए आलों ले प्यो लाई होरी से चैटों ला रे तू अते बे लो चा ला कौले ने तोरो प्यो द रे ब्या गनिया ले नौ टों ले मची रो बे त छोरे पी रा युआ औ यौडे थी बे ब्या युआ यौडो कौले खम्या तरी लित तो लो मने उ ना ना युआरा सियाजी ये सियाई या कोपों ये सगाओ जाओ တခုခုစဉ်းစားနေပုံပဲဗျပြီးမှမောင်ပေါ်မင်းပြောတဲ့စေးကြိတ်တောင်မှာကဝေတွေအရေးကြီးတဲ့ကိစ္စလုပ်နေပုံရတယ်ကွာဗျာဘာကိစ္စများတော့ဆရာကြီးကျွန်တော်ရွာဒီမှာအန်နေတွေပါရှိသလားဆရာကြီးဟာရှိပါပြီလားမောင်ပေါ်ရဲ့ကဝေစုကလူတွေကိုဒုက္ခပေးဖို့တတ်တတ်ပဲကွာသူတို့ကိစ္စမှာအနောက်ရှက်ဖြစ်သွားလို့ရွာလုံးကျုပ်ကိုဒုက္ခပေးတော့ကွာကျုပ်တော်တော်များများကိုတွေ့ဘူးပါတယ်ဟမ် ဒါဆိုရင်ဘယ်နဲ့လုံးမလဲဆရာကြီးကျုပ်လည်းအဲ့တော့တွေးကြည့်နေတာမောင်ပုံရဲ့ကျုပ်စိတ်ထင်ပြောရရင်တော့ဒီကိုယ်မိုင်ရအဆောင်အဆက်မဲရှိတာကွာသူတို့ထအများကြီးအဆင့်မြင့်တဲ့ကဝေတခင်ကြီးတို့ကဝေတခင်မကြီးတို့ဆိုတာရောက်နေတဲ့ပုံပဲကွာဗျာဒါဆိုရင်ကျုပ်တို့ရွာသားဒုက္ခရောက်ပါပြီဗျာဘာမှမဆိုရင်နဲ့မောင်ပုံရဲ့ကျုပ်လိုက်ခဲ့ပါမယ်ဟာဝမ်းသာလိုက်တာဆရာကြီးရဲ့မောင်ပ
နေနဲ့နှက်နှက်ဆန်ဆန်ရှိရလားဟာရှိပါပြီကောဆရာကြီးရဲ့ကျွန်တော်ငယ်ငယ်နဲ့ရမှာလွားသွားကြောင်းနေကြပါအဲ့ဒါဆိုရင်မင်းကိုကြောက်တခုမိမယ်ဟုတ်ကဲ့မေးပါဆရာကြီးအဲ့ဒီဆေးချိတ်တောင်းမှာတဘာဝကူတွေဘာတွေရှိသလားကွတဘာဝကူဟာရှိတာဗောဆရာကြီးရဲ့ဆေးချိတ်တောင်းကဘာမှာကူတစ်ခုရှိတယ်ဗျကူဝါတော့ယုံလူမမြင်ရဘူးတစ်ပင်နဲ့ခြုံတွေနဲ့ပိတ်နေတာကျွန်တော်သာဆက်စုတဲ့ကောင်လို့တစ်ခါနှစ်ခါအထဲဝင်ဘူးတာဗျအဲ့ဒီကူကတော်တော်ကျဲသလားကွဟာကျဲတဲ့ဆရာကြီးအထဲမှာလှိုင်ကောင်းတစ်ခုလည်းရှိတယ်အဲ့ဒီကသွားရင်ဘယ်အထိရောက်လဲတော့မသိဘူးဗျမောင်ပေါ့မှတ်မိသေးလားကွအဲ့ဒီကူထဲမှာဘာတွေထူးထူးခြားခြားတွေ့ခဲ့တော့ဆိုကြာတော့ကြာပြီဆရာကြီးရဲ့အဲနေပါဦးဗျကူထဲမှာရေကန်လို့လို့ရေအိုက်လို့လို့တခုရှိတယ်။အဲ့ရေကန်ပေးမှာထင်းချောင်းနဲ့မီးဖို့ထားတာတွေ့ဘူးတယ်ဗျ။ဟိုတော့ကလူတွေခီးကြုံလို့ဝင်သားကထင်ပါရဲ့ဗျာ။ဟုတ်ပြီမောင်ပုံဟုတ်ပြီ။ဆရာကြီးမှန်းမိပြီကွ။ဘာများတော့ဆရာကြီးရဲ့ကိုပုံမျက်လုံးပြူပြီးဆရာကြီးကိုမေးတယ်ဗျ။အဆင့်တော်တော်မြင့်တဲ့ကဝေတယောက်ဂူအောင်မီထုံကူးတာဖြစ်လိမ့်မယ်ကွ။ဒါကြောင့်သူတို့တခင်ကဝေလာကဝေမာကြီးလာတော့မသိဘူးကွ။ထုံအောင်မို့ဝိုင်းပြီးစောင့်ကြပ်နေရပုံရတယ်။ဒီချိန်မျိုးဆိုတာဆက်ဆက်ထိမခံကြဘူးကွာမင်းပြောတဲ့ငနီးကလေးခွားနဲ့အောင်သွားပစ်ခလိုက်သေးတာကံကောင်းလို့တတ်မပစ်တာဟေးဒါထက်မင်းတို့ရွာကိုဘာရွာလို့ခေါ်တော့ပြီးတော့အဲ့နားမှာရွာတွေပါတယ်ဘလောက်များတုံးကွဲ့ကျွန်တော်ရွာငှက်ကြရွာကျွန်တော်ဟိုဘက်မှာကံတောင်အလဲတောင်နဲ့နဘူးတောင်ဆိုပြီးတော့ရှိတယ်ဆရာကြီးကျွန်တော်ရွာစေးကျိတ်တောင်နဲ့အနည်းဆုံးဗျကဝေတခင်ကြီးထုံမအောင်လို့ရောအဲ့ဒီနာရွာတွေကိုဝင်ပြီးမှွေကြနှောက်ကြဒုက္ခပေးကြတော့မှတေးကြတယ်ကွဟင်ဟုတ်လားဆရာကြီးဟုတ်ပါပြီလားမောင်ပုံရဲ့ဒီအတွက်တော့မပူပါနဲ့ကွကျုံလို့အမှုန်တော့မကျန်လက်စတုံးဖြစ်တဲ့လူပါဆရာကြီးဒီကိစ္စကိုဆရာကြီးနဲ့ကျွန်တော်နှစ်ယောက်ထဲနိုင်မမလားကဝေမရ၅ယောက်ကလည်းရှိနေသေးတယ်ဆိုရပါတယ်ကွနှုံဖရဲ့မင်းကိုဆရာကြီးပေးထားတဲ့ပညာကြီးနဲတော်တာမှမဟုတ်ပဲနော်ဖဒီတစ်ခါနာနာရုပ်အတက်တွေရုပ်ပြောင်းရုပ်လွဲအတက်တွေသုံးရတော့မယ်ထင်တယ်ဟင်ဟုတ်လားဆရာကြီးအေးအဲ့ဒီပညာတွေကိုလည်းနှိုးထောင်းနော်ဖကြီးဆရာကြီးတို့ပြောတဲ့နာနာရုပ်တို့ရုပ်ပြောင်းရုပ်လွဲတို့ဆိုတာဘာမှန်းတာတင်နားမလည်ဘူးဗျတာတီတို့ရောရောက်ကြပြီကိုပုံတို့ရွာကိုပုံတို့ရွာငှက်ကြရွာကိုမရောက်ခဲနဘူးတို့အလဲတောင်းတို့ကန်တောင်းတို့ဆိုတဲ့ရွာတွေကိုကျုပ်တို့ဖျက်ခဲ့ကြတယ်ဆရာကြီးရောလမ်းတစ်ချောက်လုံးမှာရွာတွေကိုအာယုံခံကြည့်တယ်ဗျ။မောင်ပွင့်ဒ
ဒီရွာတွေမှာရွာခါကိုရတော့မရှိပါဘူးကွာဆုံးလောက်ပဲရှိတယ်။ဆုံးဆိုရလဲရွာတွေတော်တော်များများမှာရှိကြတာပါပဲ။ဟုတ်ကဲ့ဆရာကြီး။ဒါဆိုရင်ဒီကဝေးတွေကိုဘယ်လိုဖြစ်လို့ကျွန်တော်တို့ဘက်ရောက်လာကြလဲမသိဘူးနော်။ဒီလိုဖြစ်လိုက်မယ်ကွာအဲ့ဒီစေးကြိတ်တောင်ကကူကြီးကဟိုးအရင်ကနေကဝေးကြီးတွေပညာအမြင့်ဆုံးကိုတတ်တဲ့နေရာဖြစ်လိုက်မယ်ကွ။ဒီလိုစင့်မြင့်ကဝေးဖြစ်ဖို့ကတိတ်မလွယ်ကူဘူးလေဒီတော့ဒီဘက်ကိုတိတ်မရောက်ကြလို့ဖြစ်မှာပေါ့ဆရာကြီးဟိုးရှေ့ရွာကျွန်တော်တို့နေတဲ့ငှက်ကြရွာပဲဗျဟောဟိုးရှေ့မှာမြင်နေရတောင်ထွကြီးကစေးကြိတ်တောင်ကြီးလေဆရာကြီးရဲ့အော်စေးကြိတ်တောင်ဆိုတာဒါ ው ဆရာကြီးကလည်းမိုင်းညွညွတောင်ကြီးကိုလှမ်းကြည့်တယ်ဗျကျုပ်တို့လည်းကြည့်ကြတာပေါ့ဗျတောင်ကအတော်လေးကြီးသားဗျမြင်လဲမြင်တယ်တော်လဲထူပါဗျဒီလိုနဲ့ကျောက်တို့ရေကိုပုံးအိမ်ကိုရောက်လာကြတယ်ဗျကိုပုံးကလူပြိုကြီးပဲအဖေကိုအမေအိုတွေကိုလောက်ကင်ကျွေးနေတဲ့သူပဲပြုတ်သူ့မှာကိုယုံလို့ခေါ်တဲ့ညီတယောက်ရှိတယ်သူနဲ့တော့ရုပ်ရှင်ခက်ဆင်ဆင်ပါပဲကိုပုံးတို့အိမ်ကတော်တော်ကျယ်သားဗျလွတ်လွတ်လပ်လပ်ကိုနေလို့ရတာပြုတ်မောင်ပေါ်ရင်မင်းပြောတဲ့နွားချောင်းသားငါညီကိုသွားခေါ်ကြည့်ကွယ်အချိန်နေလေးခံမှန်းလို့ရတာပေါ့လို့ဆရာကြီးကပြောလိုက်တော့ကိုပုံးကဟုတ်ကဲ့ပါဆရာကြီးကျွန်တော်ခဏဆိုရင်သွားခေါ်လိုက်ပါမယ်ဆရာကြီးတို့အမောပြေအောင်စိတ်နှုတ်တောက်ကြပါဒါကျွန်တော်ရှံထွက်ပါလို့ပြောပြီးတော့ကိုယုံနဲ့ကိုပုံကကျုပ်တို့စီကိုစိတ်နှုတ်နဲ့ဧည့်ခံကြတယ်ပြုတ်ပြီးတော့ကိုပုံကကိုယုံကိုလွှတ်ပြီးငဏီကိုခေါ်ခိုင်းလိုက်တယ်ဗျကဲဆရာကြီးဟောရငဏီပဲကဝေမတွေကိုတွေးခဲ့တာသူပါပဲဗျကိုယုံပြန်လာတော့အသက်15နှစ်လောက်ရှိတဲ့ကောင်လေးတစ်ယောက်ပါလာတယ်ခေါင်းမှလည်းရောင်ရုံးကလေးနဲ့ဗျငဏီလားကွငဏီကဆရာကြီးကိုကြောလိုက်တဲ့အချိန်မှာဆရာကြီးကမေးလိုက်တယ်ဗျဟုတ်ပါတယ်ဗျမင်းကစေးကြိတ်တောင်သွားဘာတွေတွေ့ခဲ့တော့လထာကြီးငါးကောင်ပြန်နေရတွေ့ခဲ့တယ်ဗျအေးဒီတော့မင်းဘာလုပ်ခဲ့လိုက်တော့အေးဒီတော့မင်းဘာလုပ်လိုက်တော့ကျုပ်လေးခွားနဲ့လထာကတကောင်ပစ်လိုက်တယ်ဗျနို့ထီရောထီရလားကွထီပါဗျဘုံကနေတော့မြည်သွားတာဟေးဒီတော့ဘာဆက်ဖြစ်တော့ကွလထာကြီးကျုပ်စီကိုထိုးဆင်းလာတော့ကျုပ်ထွက်ပြေးတာဗျဒါမှမလွတ်ပါဘူးဗျကျုပ်ကိုသူတို့ကဝိုင်းစိတ်လိုက်ကြတာပြီးတော့မိမကြီးဖြစ်သွားရောဗျသပင်ဖားရကြီးနေဗျရုပ်ဆိုးဆိုးကြီးတွေလားကွငနီးရဲ့ရုပ်ဆိုးဆိုးကြီးမဟုတ်ပါဘူးဆရာကြီးရဲ့မိမ9ယောက်လုံးရုပ်ချောချောတွေကြီးပဲအဲ့ညီထမိန်ကလည်းတောက်တောက်ပြောင်းပြောင်းဝစ်စားထားတာဗျကျုပ်ထင်တဲ့အတိုင်းပါပဲနွန်ဖရာဟင်ဆရာကြီးကဘလို့ထင်ထားလို့လဲဆရာနွန်ဖဝင်းမိမိလိုက်ဒီတော့ဆရာကြီးကခေါင်းလေးကိုညိတ်ပြီအဲ့ဒါကဝေသခင်ကြီးဆိုတာပဲကွပညာထွက်ထွက်ကိုရောက်ဖို့ဒီမှာလာပြီးဂူအောင်တာကွဂူအောင်ပြီးထုံကူးတာပေါ့ကွဒီကဝေကလည်းအသက်300လောက်တော့ရှိမယ်ထင်တယ်ငဏီပြောတဲ့ရုပ်ချောချောကဝေမကြီးကသူ့မယားတွေပေါ့ကွသူ့ထုံကူးတာအောင်မို့သူ့မယားကဝေမ9ယောက်ကအသက်ပေးပြီးကာဝယ်နေကြတာပေါ့ဟာဒီကဝေးကမိမ9ယောက်တော့ယူထားရလားဆရာကြီးကျုပ်ကလည်းဝင်မေးမိလိုက်တယ်ဗျဟာမောင်တာတေးရဲ့တချို့ကဝေးတွေဆိုရင်ယူထားတဲ့မိမရေတော့မရေနိုင်ဘူးကွယ်အော်ဒီလိုကိုနွန်ဖကျုပ်ထည့်ခိုင်းတဲ့တန်ကဝေးရုပ်နဲ့ကဝေးလက်ဖြတ်ဘလူးရုပ်ကိုပါခဲ့ရလားကွယ်ပါပါတယ်ဆရာကြီးရဲ့ကျွန်တော်တိတ်တိတ်ချာချာထည့်ယူခဲ့ပါတယ်အေးအေးဟုတ်ပြီနွန်ဖအင်းတော်ရဲ့ဆေးတော်ကြီးလည်းစုံအောင်ယူခဲ့ရလားကွယ်ဆုံးပါတယ်ဆရာကြီးအားလုံးဆုံးပါတယ်ကောင်းပြီကောင်းပြီဒီဘွဲမှာလွယ်လွယ်နဲ့တော့ရမှာမဟုတ်ဘူးနော်ဖပြီးတော့ညာညာတာတာလှုပ်လို့လည်းရမယ့်ပုံပေါ်ဘူးကွအဆဆရရတော့တတိထားကွမောင်တာတေကိုတန်ကဝေးစီးတော်ကြီးနည်းနည်းလောက်တိုက်ထားလိုက်စမ်းနော်ဖတန်ကဝေးစီးတော်ကြီးတောက်ထားလိုက်မောင်တာတေကိုဘယ်လိုကဝေးမျိုးမှဒုက္ခပေးလို့မရတော့ဘူးနည်းနည်းမှမကြောက်နဲ့မောင်တာတေဟုတ်ကဲ့ပါဆရာကြီးကြောက်မကြောက်ပါဘူးကြောက်ကပြန်ပြောလိုက်တယ်ဒါပေမဲ့ကျုပ်စိတ်ထဲမှာသိပါရဲ့ဗျာဒီတစ်ခါဆရာကြီးလိုက်မဲ့ကဝေးကပေါ်သေးသေးကဝေးမဟုတ်ဘူးဆိုတာပေါ့ဗျာဆရာကြီးကိုယ်တိုင်ကတော်တော်စဉ်းစားချင့်ချိန်နေတဲ့ပုံပဲဗျာနောက်တနေ့မနေ့ကျုပ်တို့အဲ့ရနိုးယုံနေပဲရှိသေးတယ်ဗျာဆရာကြီးတောင်ဖျားခန့်ထွက်မလာသေးဘူးကိုပုံကိုပုံကိုပုံရှိလားဟဲ့အတန်းအင်းရောက်ကကြားလိုက်ရတယ်ဗျာအင်းကခြေတန်းခြေအင်းဆိုတော့ကျုပ်တို့အားလုံးအိမ်ပေါ်ထပ်မှာဗျာဘသူရောဆော့ဆော့စီးစီးပါလားမောင်ယုံလားငါဘာကွာမောင်မိုးပါမင်းကိုရရှိလားကွာ
ရှိပါတယ်ဗျအဲ့တဲ့စားဖို့မနဲ့စောဤထားပြီးကောင်းကျင်းပေါင်းနေတာဗျအိမ်နောက်ဝင်သွားလို့ရှိမယ်ကိုမိုးကြီးလာလေဗျအပေါ်တက်ခဲ့လေအေးအေးဧည့်သည်ရှိရာကျုပ်ကအားနာလို့ပါဗျဟာရပါတယ်ဗျလာပါလာပါကိုမိုးဆိုရလူကအိမ်မရောက်လာလေဗျအရက်ပုပြက်ပြက်သဖင်ပုတ်တိုင်းနဲ့အသက်50လောက်တော့ရှိမယ်ထင်တယ်ဟောကိုမိုးပါလားစောစောစီးဘယ်သွားမလို့တော့နောက်ဖေးကြောင့်ထွက်လာတဲ့ ကိုဘုံကကိုမိုးကိုစီမေးလိုက်တယ်ဗျ။မင်းစီလာတာမောင်ပေါ်ရဲ့ကိစ္စရှိလို့ငါညီရ။ဟင်ဘာကိစ္စများတော့ကိုမိုးရဲ့ကိစ္စရှိပြောပါဗျ။ကိုမိုးဆိုတဲ့လူကကျုပ်နဲ့ဆရာနှုတ်ဖောက်အကဲခတ်ကြည့်လိုက်တယ်ဗျ။ပြောတတ်မပြောတတ်စဉ်းစားနေပုံနဲ့ရတယ်။ကိုမိုးဒါဆရာတွေပါကျုပ်တို့စေးကြိတ်တောင်ကိစ္စအတွက်ကျုပ်သွားပင်လာတဲ့ဆရာတွေပါ။ကိုဘုံကကျုပ်ကိုပါဆရာလို့ထင်နေတဲ့တူပ
Mẹ à biếu sớm mà nó biếu bố bố quá, đi đâu hay mà bố yên. Chúa nó phá bái mà ưu sinh nó đọc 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 mì, tên chỉ liều mẹ tìa mà là. Ồ, cô mô yên nè, tây hoa này nè lùi mà tìa xì bà mà là bà. Tên chỉ sư à, nhu nhu cơ lì mà lì là, phí phí cơ lì mà lì là bà. Tụ rô mẹ nhì mà nè ảo xì rè mà là. Ê, nhu nhu cơ lì mà lì là tên chỉ quá, phí phí cơ lì mà tên chỉ. Ngã khu biểu à, ế đi phí phí cơ lì mà quá. Hế, tì cơ lì mà dâu cả đọc đọc chó bà là. Lông chi bao là bà cô mô yên. Nô, bà phía lâu lè. Mình à, mình nói mẹo khiến yếu bố mà lạ ra tổng ổng hề nì đề quá. Yếu đá rì sư à, cháu lưu ếm yên áo mà thoa yếu quá. Nào rồi, ế rì kì lì mà lì tên nhì sư ra, yà rì à yếu áo bèn là rè chì mà. Lạ ra yì à, tư gòm mà khăn nè mẹ hề nì nè sư bè. Khá nà cháu, ế rì lạ ra yì bèn thoa yên áo gò. Tên nhì à lạy tòa rè sư bè. Ha, hô là, yếu áo lù rì lạy mà xoay cháu lạ bè. Ha, mong bông yà, lù rì à ế nì à rong, à bèn mà thoa chà bà sư mà. Ê, biểu bảo ông cùng người, nào phá phí lộ đâu. Ha, ế đi cái lì mà lì xế chạy đồng bà yếu tòa bì biểu tòa rè lì quá. Nhà gà sao nì chà rà, ta nhà lông bèm là ưu lì. Đã chồng, tí tà trên ông mê ông là biểu rà quá. Ồ, bà lô phí à rà rông bìa, cháu đô yòa tà yò, đô khoa yò bì thê mà yè. Tây lè mà xô yây mà nè mong bông yà, tí kây sao cháu đô nè nè mà mè. Mê nô biểu nì à rìu, phá gà nè cháu á lông chà bì bà bì. พยากรณ์เนี่ยถั่วละเสียอีก็กองยิบมาขึ้นละเต็มพี่ผ่าเลยบ่มาเต็มเลยคุยวินไทไลท์ได้เปียหมองหมูสุเรลัวละเสียอีก็เปียๆตะเล่เนี่ยชิ่นโคร่อดาเปหมองปုံนูหมองยงนูญีโกรีก็ละชิ่นโคจ๋าเลยเอ้อกูอ้องนี่ละกะเวตะคินอีสุดาบ่ดีกองอ่ะตู้เอปัญญาอั่วแท้ยောက်ต่อแม่ป่วยมาจิ่นอ่ะรออะติเตี่ยวต่อก้องแม่สุเรตะบ้อบ่กัวไอ้กลิ้มมาเลยอ่ะยกช่อๆกะลิสุหุบบ่ได้เสียอี เออตู้อิเยมยางายอกตูรุลิ่นกะเวกองตั่วหนองเมียเตี่ยวชาไปย่ะราก่มะแน่เพียงกูถั่วတော့มาก่ดีกลิ้มมาเลยกะเวมาเนี่ยซี้ไต่จ่าတော့มาบ่ก่กลิ้มมาเลยอ่ะเอซี้ตอกพี่ว่าตู้หนอกจ้องนี่บ่ามาตะดิเมียอ่ะรอเปเอริกะเวกองเนี่ยมะยาผิดกูยောက်ตั้วတော့มาพี่เห็นกะเวปัญญาเนี่ยตินเบ้พี่กะเวมาตะกองผิดล่ะတော့มาฮะตั้งจีเลยတော့ดุขะยောက်บ่พี่กัว ကိုမိုးဆွဲလူကဝမ်းနဲ့ပတ်လက်ပြောပြီးတောက်ခေါက်တယ်ဗျကျုပ်လဲကြားရတာတော်တော်စိတ်မကောင်းဖြစ်သွားပါရဲ့ဗျကဝေတွေကိုလည်းတပ်ပစ်ချင်စိတ်ကိုပေါ်နေတာပြုတ်ကဲကျုပ်တို့အတွက်အချိန်ကြပြီကွကဲနှုတ်ဖပစ္စည်းစောင်းယူဟဲ့မောင်သားတေးမင်းဆရာကိုခူလိုက်ကွပြီးရင်ကျုပ်တို့စိတ်ကြိတ်တောင်ဘက်ကိုသွားကြမယ်မောင်ပုံကကျုပ်တို့ကိုလိုက်ပြီးလမ်းပြမှာဖြစ်လိမ့်မယ်ဘယ်လိုတော့
ตั้งเงี้ยจ้าอยู่อ่ะเนี่ยตีเวลาเราไม่พูดเปล่าอันนี้ส่งสีมาคุยแต่ห้องมาเว้ยเสียจีเสียน้องพ่อเจ้าเย่กบงเย่ตองจีเยาะกบงอ่ะดอสูเรนเลี้ยงอยู่ตองโมตัดลากันจ้าเลยเปล่าเจ้าดูตองกบังอยู่ดอสูเรนเลี้ยงอยู่ตองโมตัดลากันจ้าเลยเปล่าเจ้าดูตองกบังอยู่ดอสูเรนเลี้ยงอยู่ตองโมตัดลากันจ้าเลยเปล่าเจ้าดูตองกบังอยู่ดอสูเรนเลี้ยงอยู่ตองโมตัดลากันจ้าเลยเปล่าเจ้าดูตองกบังอยู่ดอสูเรนเลี้ยงอยู่ตองโ
so hey. Mount Adia, Choniani, Tolani, quay. They look like Chacha, Malone, hey. Go, we might chatting your la jalame. Okay, ba, see, I. Gay, Joro Dinia, Macana, Naja, so hey. Gay, Mumbo, Mimla, gong you mount hogway. A sabi nene lo sala ya. Monte, Jinion, Joro Lunga, Sajarabo.
ကိုဘုံကသူယူလာတဲ့ငှက်ပြောဖတ်ထုတ်ကိုကြိုးပြီးပြီးကောင်းညီမောင်းနဲ့စက်သားကြောင့်မိဖို့ဆရာကြီးတို့ကိုကြွေးတယ်ဗျကျုပ်ကတော့ရွာမှာကနေအဝါကျိတ်ခဲ့တာဆိုတော့မစားဘူးပြုတ်ကျုပ်ကကင်းဆောင်နေရပေါ့ဗျာတထိုင်ငါကောင်တော့တပင်းနေပုံမှာဝဲနေတာပြုတ်ကျုပ်စိတ်ထဲမှာတင်းကြီးဆိုရဲ့ကလေးမလေးဘယ်မှာများထားလဲဆိုပြီးတွေးနေမိတယ်ဗျဟောဆရာကြီးလက်ရည်တော့ပျောက်သွားပြီပြုတ်ဟမ
ကျွန်တော်ကအချင်းနဲ့တဲ့ကွာအခုငုံးတဲ့ကနေပြီလေကဲဒီချိန်ကကျုပ်တို့ဖို့အကောင်းဆုံးပဲဟဲ့မောင်ပေါ်ကြီးကူစီကိုအမြင်ရအောင်သာသွားတော့ဟဲ့ကိုပေါ်ကရှေ့ကနေလမ်းပြကျုပ်တို့ကနောက်ကလိုက်တွားလိုက်တဲ့ခြေထောက်တွေဆိုမပြောပါနဲ့တော့ဗျာကွန်တေးကညက်တတဆိုကူနာကိုကျုပ်တို့ရောက်သွားကြတာပဲဗျကူနာမှာကဝေမရရဲ့အရေးရောင်တော့မတွေ့ရဘူးဗျကျုပ်တို့ဆရာတပည့်ကူနဲ့မလမ်းမကမ်းမှာအ
ကျုပ်ဘာသာကလှုပ်ကနေပြောလိုက်ပြီးတော့ဆရာကြီးကမောင်ပုံနဲ့မောင်တာတွေနောက်ကိုနည်းနည်းဆုတ်ကွာကဝေးမငါကောင်ကျုပ်တို့တွေ့သွားပြီးကွအဲ့ဒါသူတို့ရဲ့စက်တွေလွတ်နေတာနောက်ဆုံးနေကြကျုံနဲ့ကိုပုံနဲ့နောက်ကိုချင်းနဲ့လမ်းလောက်ဆုတ်လိုက်ကြတယ်ဗျထိမင်းတပင်အောင်မှာအသာကတ်လိုက်ကြတယ်ဆရာကြီးရောဆရာနှုန်ဖောက်လဝါနှစ်ဖက်ကိုပို့ပြီးမန္တန်နေညွတ်နေကြတယ်ဗျဝီဝီဝီနဲ
ပေါ်မြောက်ပြီးချက်ချီကပုံစံလှုပ်လိုက်ကြတယ်ဟာစောစောကကျုပ်တို့ဘာမှမမြင်ရတဲ့ကျုပ်တို့ခေါင်းမကအယောင်နေဝင်ငနဲ့ဝင်ငနဲ့ဖြစ်သွားပြီပြုတ်ပြီးတော့ဝီဝီဝီဆိုတဲ့အတိုင်းလေးပျောက်သွားတယ်ဗျကဲထွက်ခဲ့ကြစမ်းဆရာကြီးရဲ့အတိုင်းထွက်လာလို့ကျုပ်လည်းဟိုကြီးတကြီးကြည့်နေလိုက်တဲ့အခါကိုပုံပြောတဲ့ကူရှိတဲ့နေရာလေးကနေမိမရဲ့ထွက်လာကြတယ်ဗျအားလုံးပေါင်း900ဗျ ဒီမိမ့်မ900လောက်မိမ့်မချောရီဗျလုံးကြီးပေါက်လာနေကြည့်ပဲဗျဆရာကြီးကိုစူးစူးဝါးဝါးကြည့်နေကြတယ်ဗျကြည့်ရတော့ဆရာကြီးကိုနည်းနည်းလေးတော့ဂယူးဆိုင်တဲ့ပုံမပေါ်ဘူးဗျရှေ့ကိုတလန်းချင်းတိုးလာကြတာဗျဟောဟောဆရာကြီးနဲ့ဟောဆရာကြီးနဲ့ဝါတရားလောက်အကွာကိုရောက်တော့အားလုံးရက်သွားကြပြီလက်ဝါးတွေပွတ်နေကြတယ်ဗျဗဇက်ကလည်းတွတ်တွတ်နဲ့ညွတ်နေတာဗျဟာပြစ်လိုက်ပြီဗျလက်လက်လက်နဲ့
ala na pi la de alin nan ne tong ne yet bi phong ne atan yi bi akho yi thwat twa de pyu ko wi ma 5 yaw le naw ko che lan 2 lan law sout twa ja de pyu sia yi ya le mi wun wen taw ni ye myelong ni ne sait chi ni pyo ya aw me pyu ko wi ma 5 yaw sa lo a po a na aw a na wet tha da a long a na yaw ni chi be bya ho ta yaw ka la wa na phat ko phyan khan pi lai de jan 4 yaw ka tu lo la wa ri so so ga lo be pwt pi yo Lena pet pian hare koi mai let her tail like jarry pio. Ho! Lower pian hare koi ma along sue you like see you pippy pio. Ha! Did the car toto yawny linne pio? See I yell let him a seerola inola mati ubia. I think I'm sounding. Ho! See I yell pit tail like pio. Ha! Koi mai pit a koi son, see I pit a seero you take that to be a time you are a pio. Ha! Koi mari pin a yaku leg on yara pio. No pa! Thank you, pizza hey! Sia ye lawa phyan mi taung nei bya. Sia nun pha le a sin tit ma bai bya. Si da ne thu lout tha de tan ka wi yuk kle bya. Chwe cha tha ye li. A ri yuk kle ya sia yi let the o the pi lai de. Wong so mi twa de chain ma thot la de a khong wi ni ya ka wi ma ri o phong twa de bya. Ha ka wi ma ri pye bi byo. La tha ngat di pong sa phan sin mi thwat pye ja da byo. Tu ro ko ri paw ma le a yang ni ta win win ne bya. E kan na ka wi ma sat de phyan tha ka ya tin de. Sia yi ya tan ka wi yuk le lawa paw ma tin mi man nan yut ni de bya. Ha. Tan ka wi yuk kle ya a yang ni ta win win that la bi pyo. Da, tu ka wi sat de so da tin de bya. Ha. Tan ka wi yuk kle pyaot twa bi pyo. Sia yi ya pyan thwat twa de da ra nga gaung si yo lat nyoe thoe tha bi. A tin tan ka wi. Lu re yo doukha myo myo pe ni ka wi thakin ye ma ya nga yauk ko. Tin ko dai nain nin lai bi lo. Sia yi ya mai pyan sa ka song na ne da ra nga gaung ha.ကောင်းဝင်ရနေစောက်ထိုးကြီးထိုးကြသွားတယ်ပြုတ်ဟာလေထဲမှာတင်မိတွေတောက်ကုန်ပါရောလားလထာငါးကောင်လုံးမိတွေခုံတောက်ပြီးပြုတ်ကြသွားပြီပြုတ်ဆရာကြီးကသူ့လက်ကိုရှေ့ထုတ်ပြီးလက်ဝါးဖြန့်ခံထားတယ်ဗျဟောလာပြီလာပြီအယောင်တွေတဝင်းဝင်းတက်လက်လက်နဲ့တန်ကဝေးရုပ်ကလေးပြန်လာပြီပြုတ်ဆရာကြီးရဲ့လက်ဝါးတွေကိုဖောက်ကနေကြလာတာပြုတ်ဟာစောစောကလို့တာမန်ရုပ်ကလေးတစ်ယောက်အတိုင်းပဲဗျဘာမှမထူးခြားလို့ပဲ
เสียยาช่วยชาได้ตันกวีอยู่กลิ้วเสียหนุ่มพ่อแล่นไปเลยเสียหนุ่มพ่อเลยอยู่ตื่นเต้นแล่นอยู่เลยเที่ยวเที่ยวไล่เดียบแกหนุ่มพ่อกูเรียกเวมีกูเอาเนี่ยกวีตะเคียนสุดเงยกองดีเปียงยองขอแกไปหรอกเขาแกเสียยี่มองตาเดียเสียหนุ่มพ่อเสียในยี่สิบเปลี่ยนอยู่กูไม่มากับพี่ป้องเนี่ยกูมองบัวมองตาดีเนี่ยไล่ตัวกูกวีกองหนุ่มพ่อเปียงยองขอทุกหลาเลยค่ะ มองตาเดียกูเรียกว่ามีหกกะลิมาเลยช้ากว่าด้วยเลยไหมตู้เมียนเอาหน้าจี้ยี่สิบเนี่ยพี่ปีดอกทะลันเสียยี่ไม่ได้มูลาเปียนยาวเสียหรือไม่ไปละกะลิมาเลยตีย่าละเลยไหมกะลิมาเลยพามาพี่เต๋อกว่าเช่นกูเรียกขอโทษแกพี่มองว่าอะไรมองว่ากะลิมาเลยขอพี่ย้ายเอาเปียนเอาเจ้ารู้อารมณ์กิจสาวิมาละเองไหมจ้าละหกแกว่าเสียยี่เจ้าอยากกูบอกมาพี่หนูเปล่าเลยเดียบ พี่รอเสียหนุ่มพ่อไปเลยนาจีจีเซ็นเปลี่ยนชูพี่กบงเนี่ยเจ้าก็กูเรียกมากันนี่จ้าเลยพี่เสียหนุ่มพ่อเราเย่วงกูเรียกวันตัวเลยอเมริกูเรียกจ้าหินได้หนักตามพี่ฮะด่าเลยจ้าหินได้ไหมพี่ฮะกูเรียกมาจ้าหินก่อนเทนเลยพี่เฮ้ยแต่ยี่โม่ผู้พี่จุกสุดจ้าเลยเอาสิงเนี่ยสิงเนี่ยพี่ตัวเราพี่กบงจีเอาเลยไม่น่าติดตีเลยไปสิรอเราพี่ตัววงเนี่ยฮะ กูเรียกมาจ้าหินก่อนใกล้นี่จ้าพี่เปียวฮะพี่เปียวฮะนอกจากไล่เดียวเปียวเสียจ้าหินก่อนพี่นอกจากก่อนไล่เดียวเปียวมันเลยเจ้าเสียก่อนไล่เดียวเปียวฮะเสียจ้าเสียไปกูพี่เดียวเปียวนอกจากจ้าเลยทัดจ้ามก่อนไล่เดียวเปียวฮะเจ้าตีพี่เปียวลักษณะตัวเสียจ้าเสียหนุ่มพาไปโอ้นอกจากจ้าตั้งกวีกองยิ้มเปียวเสียไปเลยจบยองยองเลยสุดท้ายไปโอ้จบจุ้ยมีเดียวเปียว แต่แม่เจ้าดาวเองเล่าเอาแม่สุดว่าพี่เชียงพี่เลือดด้วยกูเล่าพี่วันไหนเดฮะกูจี้อะเท่มาตัวเจ้าเปล่าขนาดแม่ยี่กันเลยเปล่าฮะยี่กันเลยเปล่ามาเกลี้ยมาเลยเดียวไทยนี่เลยเปล่าเต็งจี้สุดตัวเวทีมาเจ้าเลยพามาไม่ตัวเปล่าแล้วเท่านั้นจี้ยี่สิบเปล่าพงพงไหนเต็งจี้เกลี้ยวเต็งจี้เกลี้ยวพามาจ้าบงตีบงเมียมงมาปอบเปล่าไงไงเกลี้ยไทยนี่ชาเลย เจ้าเลยตู้เมียนเอาเยื่อเส้นนับปลายวิอาจจะเสียจีเรียไม่มูลาดังเปลี่ยนเอาเสียลูกไม่ไปเลยหรอกฮะกะลีมาเลยคุ้มอ่ะยอดเดียวลูกตะวันละลูกไปเปล่าเจ้ากูแล้วจะจ้าจีเนี่ยเฮ้เนี่ยเต็งยี่ละเจ้ากำมีอ่ะกองยี่เปล่าเลยถ้าส่งยี่คู่ท่ามาเอาไล่แค่อาเปี่ยมาเนื้อหยาดตากูปงส่องเนี่ยแล้วขมยี่เปล่าลูกเปล่าวิเจ้าก็เสียเปียถอยตัวเล็กน้องก็ปีไล่ละเลยเปล่ากูเปลี่ยนยอดอ่ะอาเต็งส่องเนี่ยกูปงละเท่าเต็งยี่ม
ကိုပွန်လည်းတင်းကြီးမှာလက်ကိုဆွဲပြီးတော့ဒါပဲပြုတ်ကြောက်ရတော့ဆရာကြီးစီကိုတုတ်ချစ်တင်ပြရတာပေါ့ဗျာကြောက်ရတော့ဆရာကြီးကဝါတရားအဲ့လောက်မှာမန်ဖီနေတဲ့ကြားကြီးဗျာကြောက်ရတော့ဆရာကြီးရှေ့ဝါတရားအဲ့လောက်မှာမန်ဖီနေတဲ့ကြားကြီးဗျာအတောင်20လောက်တော့ရှိမဲ့ထင်တယ်ဗျာစောစောကကြားကြီးအတွင်ပြောင်းထားတဲ့ဆရာနှုန်ဖားကတော့ဆရာကြီးနောက်မှာကပ်ပြီးရက်နေတယ်ပြုတ်ခါတိုင်းလို
ကဝေးစက်တွေထွက်လာပြီပြုတ်ဟာကြာကြီးကပစက်ဖြဲပြီးဟိမ့်လိုက်တာပြုတ်ကဝေးစက်တွေကလည်းဝင်းဝင်းဝင်းနဲ့ဆရာကြီးစီကိုပြေးလာတယ်ဗျဆရာကြီးကလည်းအဲ့ချိန်ကိုအတင်းစောင့်နေရတယ်ဗျလက်ထဲမှာအတင်းကင်ထားတဲ့အင်းတစ်ချက်ကိုကြားကောင်းတက်တက်ကိုချိန်ပြီးပြစ်လိုက်တယ်ဗျအဲ့ဒါကဝေးစက်ဖြတ်မော်အင်းဟိတ်မြေးကြည့်စမ်းဟာမိုးကျိုးပြစ်လိုက်တလားတော့ထင်ရတယ်ဗျအခုံးဝေးတွေထ
ဟာဟာလှုပ်လာပြီဖြုတ်ဟာပြန်ထလာပြီဗျဒင်းတိုင်ရဲ့ကိုထလာတာဗျဟာမိရန်ကြီးဗျကြည်စမ်းအမမထင်အောင်လှုပ်လိုက်တာဖြုတ်ဆရာကြီးကိုအငိုက်မှာထုတ်ပြစ်လိုက်တာဗျဆရာကြီးကတတိမရှိရင်ပွဲချင်းကိုပြီးသွားမှာတေးကြတယ်ဖြုတ်ဟင်ဘလို့ဖြစ်တာလဲဗျကဝေကောင်ကြီးကရောင်တော့ကြီးနေဗျပတ်စိုးကလည်းကွတ်တုံးကြီးကိုဝှက်လို့ဖြုတ်နှကမ်းမွေးကားကားကြီးနေရှေ့ဘက်မှာအီတယောက်ရဲ့ရုပ
က်ကောင်နင့်ဆက်တွေကိုဆော့ဆွာကဝေးဆက်ဖြက်မော်အင်းရအားလုံးဖြက်လိုက်ပြီနင့်ဘာတတ်နိုင်သေးလို့တော့နင့်မရကဝေးမရလေအကုန်လုံးတေးကုန်ပြီနင့်ပညာရောအကုန်စွန့်မလားအသိခံမလားဒါပဲပြောဟဲ့မလောက်လေးမလောက်စားကောင်လေးငါကအသက်300ကျော်နေပြီနင့်ပညာလောက်ကိုငါမမှုဘူးနင့်လက်ဦးသွားလို့ငါခံလိုက်ရတာ
Neshima Dutawi, Mapinya Sumesa, up the canlime, hey. Jacaro Toto Shirabebio, Choten, Quanapi Lauro, she met in Avia. Bazaga, three long Sija Larabio. No pa, go we lep ya seed or your pizza, hey. Sia non pala, seed or yoko, you did the behavior. Sia yell at Lawapian, go we lep yago, you like, be your Bazaga, manani yurebio. Ha, go we yell at manani yunibio. Ha, do go right yawny let lavi. Ha, piotavio. อลินลงนี่ตัดตัวเลยเปียเสียหิละวาเนี่ยแลเผ่เอี้ยยกเลยแหละยองนี่ถั่วลาไปเปียฮะยกเลยแหละเปี่ยวตัวไปเปียเมปี้ลุ่ล่มแท้ปี้จีลีกว่าเอ้อกะเวแลเผ่ยกเลยกว่าฮะก้องเกมมามีซัวเลยเปียวเนี่ยอ้อมมาตะลิ้นๆเนี่ยยองนี่ก็ลัดตัวดาเปียบาดิผิดนี่เลยสู่ล่ะจ้องๆตุ้ยรอมไม่ตุ้ยได้ตัวบ่อูเปียฮะจ้องๆสิกว่าน่ะเปลี่ยนลงมาบ่งเนี่ยจ่าดาเปียว ตั๋วบีบ่กว่าเสียยี้อ่ะเปียวบีละวาออกเปลี่ยนหาเลยเปียวฮ้อกะเวแลเผ่ยกเลียเสียยี้ละวาบ่เปลี่ยนย่องนี่เปียวเสียยี้อ่ะซี้รอยกเลียเสียนนพสิเปลี่ยนไปไล่เจ้าแลซ้อๆอ่ะปยกจ๋าเลยหายี้เปี้บีจี้ไล่เลยฮ้าซ้อๆอ่ะกะเวกองยูเลยเปียอะโลก๋องบ่ป่ารออูเปียแลบิ้งยี้ง่งติอยู่เป็ดเนี่ยฮ้ามีดอกดิถ่าตอกบีเปียวดาร่อจ้องติบีดาเปียดางะเย้มีดอกเปียกะเวยี้เตียนถ่าตอกนี่จ๋าเลยเปีย